ပြောင်းဆုံးနေတဲ့ပြင်သစ်နိုင်ငံသားဂျာနယ်လစ်အိုလီဗီယာဒူဗိုက်စ်ကိုထောက်ခံတဲ့လူတုဆန္ဒပြပွဲတစ်ရက်ကိုဇွန်လ၈ရက်အင်္ဂါနေ့ကပဲရစ်မြို့မှာကျင်းပခဲ့ပါတယ်။ဒီလှုပ်ရှားမှုကိုနယ်စီမချန်သတင်းတောင်မြအဖွဲ့ကစီစဉ်တာဖြစ်ပြီးလူအများများပါဝင်ဆန္ဒပြခဲ့ကြတာပါ။အဲခေတ္တအဖွဲ့နဲ့ချိတ်ဆက်မှုရှိတဲ့ GSC ဦးစီးချုပ်ကိုအင်တာဗျူးဖို့ခီးထွက်သွားစဉ်မှာမာလီနိုင်ငံမြောက်ပိုင်းကာအိုမြို့မှာပြီးခဲ့တဲ့2029ဧပြီလ၈ရက်နေ့ကအသက်50ကျော်နဲ့အရွယ်အလွတ်တန်းသတင်းတောက်ဒူးဘွိုက်စ်ပျောက်သွားခဲ့ပါတယ်။ဒါပေမဲ့2029ခုနှစ်မေလ9ရက်ဗုဒ္ဓနေ့ကထွက်ပေါ်ခဲ့တဲ့ဗီဒီယိုတစ်ခုမှာအစ္စလာမ်နဲ့မွတ်စလင်လူမျိုးများထောက်ပံ့ရေးအဖွဲ့ GSM အဖွဲ့ဟာအာဖရိကတိုက်ရဲ့မိုးနည်းရေရှားရက်ဝင်ဆာဟီးဒေသမှာအကြီးဆုံးဂျီဟတ်မဟာမိတ်အဖွဲ့ဖြစ်ပါတယ်။2029ဧပြီလကအာဖရိကတိုက်အနောက်ပိုင်းဘူကီနာဖာဆိုနိုင်ငံမှာစပိန်လူမျိုးသတင်းတောက်တွေဖြစ်တဲ့ဒေးဗစ်ဗာရီယန်ရောဘတ်တိုဖရီလီနဲ့အိုင်ရစ်လူမျိုးအန်ဂျီအိုဝန်ထမ်းရော်ရီယန်တို့ကိုတပ်ပစ်လိုက်ပြီးတဲ့နောက် Olivia Duvois ကိုပြန်ပေးဆွဲထားတဲ့တဲ့ရင်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဒူဗိုက်စာမာလီနိုင်ငံမှာဂျီဟက်စ်သွေးကြွတွေရဲ့ဖန်စီခြင်းခံရတဲ့ပထမဆုံးပြင်သစ်နိုင်ငံသားဖြစ်ပြီး2019ခုနှစ်နှစ်ကုန်ပိုင်းကဂါအိုမြို့မှာပြန်ပေးဆွဲခံခဲ့ရတဲ့ပြင်သစ်ထောက်ပံ့ကယ်ဆယ်ရေးဝန်ထမ်းဆိုဖီပက်ထရိုနင်ကို2019ခုနှစ်အောက်တိုဘာလမှာပြန်လွှတ်ပေးခဲ့ပါတယ်။